毕业呗。啊，行政政委了。哎，对对。交钱办是谁的第一关？交钱办是谁？我来行政政委啊，去等我。快挂！我来去等你了，快去等。交钱办他去。他来谁啊？呗。走走走。八三五，一档。嗯，到了。到嘛，我这。到了，到了，到了。哎，对了，你嘛。哪都到嘛，我上了。没得钱吧？没得钱吧？没得钱，不能讲讲，别白白跑了。没得钱，没得钱，讲讲，别再不回来。那个我也看了，我那一的呗。就我也不看，我操。
ခင်ဗျားပဲပြီးတော့မှာဟေးအင်းနော်အဲ့ဒါကလည်းနော်နောက်ကယူတော့အဲ့ဒါဆိုတော့လောက်လို့တော့ပါဘာလို့ကိုပါရောပြတ်သွားပြီအဲ့ဘယ်ကကြိုက်လဲကိုကြီးကျော်ဒီဟော်ပဲမှာကျောင်းအောင်ပြီမယ်ကျောင်းကိုင်းထဲမှာအောင်ပါဘူးလေ။မွန်အကြောင်ကိုကြီးကဘယ်ကကြိုက်လဲကြိုက်တဲ့ဘက်ကိုကျောင်းတော့။အဲဘယ်ကရှိလဲ။စစ်ဖိုက်ဘယ်ကရှိလဲ။ဘီရရှိ။အေးဘီရရှိ။လဲငါးခေလောက်ပဲ။ခဏတော့။ဘူးမမထွက်ဘူးလေ။ဟုတ်ဩမရှိသေးဘူးဟုတ်ဟုတ်ဟုတ်တယ်ဟုတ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 ်စစ်ပါဘယ်လိုတုံးချင်တာဘာလဲမင်းတော့ချင်းတော့ငါတော့ရရရဆိုဘူးနော်ရရရဟုတ်ကဲ့ဟုတ်ကဲ့တဲ့တော့ယူခွိုက်7 5ပါ75ဖြစ်သွားပြီနော်ဟောမှတ်သွားပြီ7မှာ6 77 7ပါဘုရားတောင်းဣရေထဲဟေးအဲ့စစ်ဖြစ်သွားတယ်နော်ဒီရေအောင်ပါဟာနှစ်ချက်ကိုပြီးပါလားနှစ်သားမောင်ကွာရဲကိမိတောင်းပြလိုက်ပြီလို့ကျိုးရိုးရှိတယ်ဖဲလိုက်ပြီလို့မာမဆက်ပြီးပြောတယ်ငါဖုန်းတက်လို့မရလို့ငါနေပြီးကြည့်အေးပါအေးပါနည်းနည်းတော့နော်နမဲပစ္စည်းပြောလာတော့နမဲနမဲပစ္စည်းတော့နော်ဆက်ဆက်မေးလိုက်မယ်တွေ့တယ်ဟာဘာလို့ပေါ်ရလဲထွက်တော့ရပူပိုင်လိုက်ပြီးတော့ဟောလေးရပူပိုင်ဟောနမဲနဲ့လည်းပြောပြရမယ်ဒီမင်းနဲ့ညီကိုတော့နမဲနဲ့မလာယူဘူးနီးတော့ဆက်လာဖြစ်နေရဘွာအခုငါမင်းနဲ့နှောင်းကအေးစင်းပါဟာလေဟုတ်ကဲ့ဟုတ်ကဲ့နော်ဟိုက်လာပြောနေဟုတ်ကဲ့ကိုရဒီနေ့တော့ပြန်ပြီးတော့ပြန်တော့မယ်။ပြန်ပြသူမိမရိုက်တော့တယ်။ကြိုးရေ။ Nice sip ဖြစ်သွားပြီဗျာနော်။လောမလိုက်တော့ဘူးကွာ။ဒီမှာလဲပွဲရှိတယ်။ငါဘာပွဲရှိ။အစီ။ဒီမှာရှိတယ်။အစီ။အစီကနေတိုင်းခိုင်တယ်နော်။ဟုတ်ပါဘူး။အခုဒီလိုခံပေး။အတန်းမှာလည်းခိုင်ရမှာ။ကိုကြီးကညက်ပြန်နေတယ်။အဲ့လိုရွှေချက်ပွဲရတယ်အေးမေမင်းဘယ်လိုလဲမကြက်ပါဘူးလားမင်းကမင်းလူလိုက်တယ် Yes ပေါ့ငါကငေါ့ငါရအောင် Yes ငေါ့ချင်ဘာလို့ Why စပါနော်ငါပြီးတဲ့ဂုံတော်တော်ကောင်းနေပြန်နော် Why စပါနေနေနော်မာလေးရရအောင်ကျေကျေလို့လာရှိတယ်။ဟာ။ကျေကျော်ထားနေမယ်လိုက်မှာဟိုကဘောက။ဒီဆုံးသွားခဲ့ပြီဗျာနော်။ကျွန်တော်တို့ငပီးကအနိုင်ရရှိသွားတယ်။
ော့ဟုတ်ကဲ့ဘယ်တော့ကြည့်ရပါဘယ်ဘယ်ရအောင်ဘယ်မှာမလိုက်ပြတော့ဒီမှာပဲအချက်မရဘူးဒီမှာမောက်တာပါရောပြန်ရောပြန်ရောဟာကျော်တော့တော့ကျောင်းနဲ့ကျသီးမင်းလာလေလာလေအားလုံးပဲကျေးဇူးများတင်ပါတယ်ဒီတော့ကျောင်းဆရာအောက်ကျော်ဘယ်ရိုးနဲ့ဟိုဘက်ကငပိနဲ့ငပိအစုံကျော်ပေါ့နော်အဲ့ဘွယ်ကတော့ကျွန်တော်တို့